ultra clear. Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ review လုပ်မယ့်ဖုန်းက iQoo ရဲ့ Neo 7 ဆိုတဲ့ဖုန်းပါဆိုတော့ဒီဖုန်း brand ကကျွန်တော် review လုပ်နေကြcoverage လုပ်ဖူးနေကြ ဖုန်း brand တော့မဟုတ်ဘူးမြန်မာနိုင်ငံမှာလည်းသုံးတဲ့သူတိတ်မများသေးဘူးလို့ထင်တယ်ဒါပေမဲ့တော်တော်များများတော့တည်ပြီးသား brand တစ်ခုဖြစ်မှာပါသူက Vivo ရဲ့ sister brand ပေါ့နော်ကျွန်တော်တို့ Oppo ကနေပြီးတော့ Realme ဖြစ်လာသလို Xiaomi ကနေပြီးတော့ Redmi ဖြစ်လာသလိုပြောမယ်ဆိုလို့ရှိရင်အခုလက်ရှိအနေအထားမှာ Oppo တို့ Vivo တို့ကအရင်တုန်းကလိုမျိုးသိမဟုတ်တော့ဘူးသူတို့ကဈေးနဲ့အရန်တန်တဲ့သိရမလား price to performance အရန်ကောင်းတဲ့ဖုန်းတွေထုတ်တာမျိုးမဟုတ်တော့ဘူးသူတို့က all rounded ဖုန်းတွေထုတ်တဲ့ company တွေဖြစ်သွားပြီ Xiaomi တောင်အဲ့ထဲမှာပါလာပြီ price to performance လိုချင်လို့ရှိရင် Redmi တွေကရှာရတယ် Realme တွေကရှာရတယ် Vivo ကြိုက်တဲ့သူတွေဆိုလို့ရှိရင် iQoo ကနေရှာရတယ်ဆိုတော့ဒီ iQoo Neo 7 က iQoo ကနေမှသူကနည်းနည်း budget နည်းနည်းပိုဆန်တဲ့ flagship ပြောမယ်ဆိုလို့ရှိရင်ဒီကောက်မှာပါတဲ့ SoC က Dimensity 9000 Dimensity 9000ဆိုတာက Snapdragon 8 Gen 1 ခစ်ကအတူတူခစ်ပြိုင်ထွက်ခဲ့တဲ့ကောင်ပေါ့နော် Snapdragon 8 Gen 1 ရဲ့ဒီ heat issue တွေ thermal throttling ဖြစ်တဲ့ဟာတွေ efficiency မကောင်းတာတွေ power ရမ်းစားတာတွေအဲ့ဒါတွေကို undo ပြီးတော့ပို့ပြီးတော့ efficient ဖြစ်တဲ့ overall ပိုကောင်းတယ်လို့ပြောလို့ရတဲ့ SoC တစ်ခုအနေနဲ့ထွက်ခဲ့တဲ့ကောင်ရှင်းရှင်းပြောရရင်ဗျာ Snapdragon 8 Gen 1 ထက်ကောင်းတယ်ဆိုတော့ဒီဖုန်းရဲ့ဈေးကဘယ်လောက်ရှိလဲခဏလေးပြန်တွက်ကြည့်လိုက်အောင်ကျွန်တော်ဝယ်ထားတဲ့ဈေးကတော့73သိန်းကျော်14သိန်းပတ်ချလေလောက်ရှိတယ်အဲ့ဒါကို12256 version ပေါ့နော်ဆိုတော့ဒီတဲ့နည်းနည်းပိုတက်တာတဲ့ version လေးတွေရှိအောင်မယ်မြန်မာနိုင်ငံမှာတော့အဲ့လောက်ထိရှာဝယ်ရတာမလွယ်ဘူးဒါပေမဲ့မှားခြင်းတယ်ဆိုလို့ရှိရင်မှားလို့ရတဲ့နေရာတွေတော့ရှိလိမ့်မယ်ကျွန်တော်ဒီနေ့ review လုပ်မယ့်ကောင်က iQoo Neo 7 ကိုမှ China version ဘာဖြစ်လို့ China version လို့တကူးတကထည့်ပြောရလဲဆိုတော့ China version နဲ့ global version နဲ့ကအမြင်မှလာတူတာကျန်တာတော်တော်ကွဲတယ်ပထမဆုံးကွဲတာ SoC က global version မှာ Dimensity 8200နဲ့လာတယ်ဒီကောင် Dimensity 9000နဲ့လာတယ်ပြီးတော့ camera မှာ global version မှာ ultra wide မပါဘူး China version မှာ ultra wide ပါတယ်ဆိုတော့ China version ဖြစ်တဲ့အတွက်Google Play service ဘာညာမပါဘူးမဟုတ်ဘူးပါတယ်ဒီကောင်မှာ Google Play သွင်းနေတယ်ဆိုလို့ရှိရင် APK view ကနေပြီးတော့ Google Play ကိုshut down လိုက်လို့ရှိရင်ငနေသားဟို update down ဖြစ်နေသေးတယ်တခါလေးသွင်းပြီးသားပေါ့နော်သူတို့ခုထားတာပေါ့ Google နဲ့ပတ်သက်တာအကုန်လုံးဘာမှလုပ်စရာမလိုဘူးတခါလေးတန်းသုံးလို့ရတယ်ဆိုတော့ဒီကောင်ရဲ့အဓိကအားသာချက်ကသူ့ရဲ့ price နဲ့သူ့ရဲ့ SoC နဲ့เนาะကျွန်တော်တို့အခုရှိသမျှဈေးတွေအကုန်တက်နေတဲ့အချိန်မှာ73သိန်းဝန်းကျင်လောက်နဲ့ flagship performance ရတယ် compromise အရင်ကြီးမားမားကြီးလည်းမရှိဘူး compromise လုံးဝမရှိဘူးလို့ဆိုလို့ချင်တာမဟုတ်ဘူး okay ပထမဆုံး compromise ကိုစပြောမယ်ပေါ့နော်ပထမဆုံး compromise ကသူ့ရဲ့ build quality သူ့ရဲ့ build quality ကမကောင်းဘူးပြောတာမဟုတ်ဘူးကောင်းတယ်အနောက်ကအဲ့ material လေးကိုသဘောကျတယ်လက်ရလုံးဝမထင်ဘူးသူ့ရဲ့ gradient လေးတွားထားတဲ့ပုံစံမျိုးတွေသူ့ရဲ့ texture တွားထားတဲ့ပုံစံမျိုးလေးတွေအကုန်အဆင်ပြေတယ် camera bump ကလည်းတေးသေးလေးပဲမရှိဘူးဆိုရုံလောက်လေးပဲဟုတ်ပါဘူးရှိတယ်ဆိုရုံလောက်လေးပဲဘေးပေါင်တွေကလည်းအဆင်ပြေတယ်ဘေးပေါင်တွေကတော့ plastic ကိုသူတို့တီးတီးတသားပဲ plastic လုပ်ထားတယ် metal ရောင်ဆောင်ထားတာဘာညာမျိုးမရှိဘူးအပေါ်အောက်မှာ flat ဘေးမှာ tapered edge လုပ်ထားတယ်ဆိုတော့ကန်ရတာပုံမှန်ထက်ပိုပါတယ်လို့ခံစားရတယ်ဒီ design language ကိုကြည့်ခြင်းအပြင်ဒါက Vivo နဲ့သက်ဆိုင်တဲ့ဖုန်းဆိုတာတန်းပြီးတော့သိတာသေးတယ်သူရဲ့အလေးချိန်က193 gram ရှိတယ်ဆိုတော့ဒီ weight နဲ့ဒီ size နဲ့သူရဲ့ battery 5000 mAh နဲ့အဲ့ဒါလည်းတဟဇာတာဖြစ်တယ်မလေးလုံးမပေါ့လုံးအနေထားမျိုးလေးမှရှိတယ် okay သူရဲ့ screen ဘက်ကိုသွားရအောင်သူရဲ့ display က 6.78 inches ရှိတယ်ဆိုတော့တော်တော်ကြီးတယ်လို့ပြောရမှာပေါ့နော်ကြီးလဲကြီးသလိုသူရဲ့ display performance လေးကလည်းကောင်းတယ် AMOLED 120Hz always on display ဘာညာပါတယ် Under display fingerprint ပါတယ် Under display fingerprint ကလည်းမြန်တယ် speaker အနေနဲ့မှာလည်းသူမှာ stereo speaker ဒါပေမဲ့အတန်ကvolume ကိုအဆုံးထိဖွင့်ထားလိုက်လို့ရှိရင်တော့နည်းနည်းလေး distortion လေးရှိတယ် bass တိတ်မလုံတော့ဘူးပြီးတော့ stereo ကအရင်ကြီးမျှတက်ညီမျှမဖြစ်ဘူး earpiece ဘက်ကဟာနည်းနည်းတိုးတယ်ပေါ့နော်ဆိုတော့သူ့ရဲ့ speaker ကိုနားထောင်ကြည့်ရတဲ့ခံစားချက်တို့သူ့ရဲ့ haptic feedback တို့အဲ့ဒါတွေကဒီဖုန်းက flagship ဖုန်းမဟုတ်ဘူး price to performance အသားပေးဖုန်းဆိုတော့သွားပြီးတော့သိတာသေးတယ် camera ကလည်းပြောရင်တခြား flagship တွေကိုမရှင်နိုင်တဲ့ထဲကတစ်ချက်ပဲဒီ day တွေသူ့ရဲ့ dynamic range ကမကောင်းတာတော့မဟုတ်ဘူးကောင်းတာတော့ကောင်းတယ်မထူးချွန်နေဘူးပေါ့နော်upper mid range ဖုန်းတစ်လုံးမှာ
ဒီကင်မရာကိုတော့ပြလိုက်လို့ရှိရင်တော့မဆိုးဒီကင်မရာလေးကကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့flagship phone တစ်လုံးမှာဆိုလို့ရှိရင်တော့ဒီ camera setup နဲ့ဒီ camera quality နဲ့ကကောင်းတယ်လို့ပြောလို့မရဘူးဆိုတော့ဒီ phone ကိုဘယ်လိုမြင်လဲပေါ့နော်သိမလား upper mid range အနေနဲ့မြင်မှာလား flagship အနေနဲ့မြင်မှာလားကြိုက်တယ်လို့မြင်လို့ရတဲ့အတွက်ဒီဟာကိုကြိုက်တယ်လို့ကိုကြည့်လိုက်လို့ရတယ်ဗျာဈေးကတော့ upper mid range ဈေးပဲဆိုတော့ကောင်းတယ်လို့ပဲပြောရမှာပေါ့နော် B+ ပေါ့ဆိုတော့ဒီ phone မှာအားနည်းချက်ကအဲ့လောက်ပဲပေါင်းနေအောင်တစ်ခုကြံနေတယ်သူ့ရဲ့ UI တမျိုးလေးပဲကျွန်တော်ပဲသုံးနေရတာအသားမကျလို့လာတော့မပြောတတ်ဘူးနည်းနည်းသူ့ flavor နည်းနည်းများလွန်းနေပြီသိလား Android ဒီ stock Android နဲ့အရင်กว่าတယ်သူများတွေနဲ့လုတ်ပုံခိုင်ပုံချင်းအရန်กว่าတယ်ဆိုတော့ကြိုက်တဲ့သူကလည်းကြိုက်လိမ့်မယ်ဒါပေမဲ့မကြိုက်ဖို့ကတော့နည်းနည်းပုံများတယ်ဟိုမှာ notification နောက်ကျတဲ့ပြဿနာတွေကတော့အဲ့ဒါမျိုးကတော့မရှိဘူးကျွန်တော်စမ်းသုံးကြည့်တဲ့တစ်ပတ်အတွင်းမှာလည်း bug ကြီးကြီးမားမားတော့မရှိဘူးဒါပေမဲ့သုံးရတဲ့ experience ဟို menu အထားအတူတွေတမျိုးပဲဗျာ okay ဒါဆိုရင်တော့ကုန်ပြီနဲ့တူတယ်သူ့ရဲ့အားနည်းချက်တွေကုန်ပြီ okay သူ့ရဲ့အားသာချက်တွေဆက်ပြောမယ်ပထမအားသာချက်ကသူ့ရဲ့ battery life သူ့ရဲ့ battery life က 9000 mAh နဲ့ Dimensity 9000နဲ့တော်တော်ကောင်းတဲ့ battery performance ကိုရတယ် screen on time ကို8နာရီ9နာရီလောက်အေးအေးဆေးဆေးရတယ်အားပြန်သွင်းမယ်ဆိုလို့ရှိရင်လည်းသူ့ရဲ့ဘူးထဲမှာပါတဲ့ဒီ120W charger နဲ့တော်တော်လေးမြန်တယ်0 to 100ကိုသူပြောတာတော့မိနစ်20ကျော်ကျော်နဲ့ပြည့်မယ်လို့ပြောတယ်ကျွန်တော်သွင်းတာတော့မိနစ်30လောက်တော့ကြာတယ်ဒါပေမဲ့မိနစ်30 0 to 100ဘာမှ complaint နဲ့နေကြတော့မရှိပါဘူးအခုလိုမျိုးမီးတွေခဏခဏပြတ်နေတဲ့အချိန်ပေါ့နော်အနာဂတ်ကမသေးကြတဲ့အချိန်မျိုးမှာဒီလို charger မျိုးကတော်တော်မိုက်တယ် okay နောက်တစ်ချက်မိုက်တာသူ့ရဲ့gaming performance ပေါ့နော်သူနဲ့ game software ရဲ့ခံစားချက်ပေါ့ရှိသမျှ game တိုင်းမှာအမြင့်ဆုံး setting နဲ့အကောင်းဆုံး frame rate နဲ့အထစ်ငေါမရှိဆော့ကစားလို့ရတယ်ဒါပေမဲ့နည်းနည်းထူးဆန်းတာတစ်ခုရှိတယ်တခြား Dimensity 9000 ဖုန်းတွေမှာ PUBG ကို90 fps ရတယ် global version ဒီ Dimensity 8200နဲ့ကောင်အဲ့ဒီကောင်မှာလည်း90 fps ရတယ် YouTube မှာလည်းသူများတွေတခြားဖုန်းတွေနဲ့9000နေနဲ့ရနိုင်လဲတွေ့ဒါပေမဲ့ဒီဖုန်းတွေမှာ90 fps တော့မရဘူးကျန်တဲ့ setting တော့အမြင့်ဆုံးထိရတယ် Genshin Impact တို့ဘာလို့ဆော့ရတာမှာတော်တော်လေးမိုက်တယ်အမြင့်ဆုံး setting အမြင့်ဆုံး fps တော်တော်လေး stable ဖြစ်တယ်ခဏလေးနေလာလို့ရှိရင်တော့ thermal throttle လေးနည်းနည်းလေးဖြစ်လာတာတော့ရှိတယ်ဒါပေမဲ့ Snapdragon 8 Gen 1 ဖုန်းတွေနဲ့ရှင်းလိုက်လို့ရှိရင်တော့ဒါပါမွားလေးပဲရှိသေးတယ် Snapdragon 8 Gen 2 level performance တော့မဟုတ်ဘူးဒါပေမဲ့တော်တော်လေးနှီးစက်တယ် developer တွေကဒါပေါ့နော်ဒီ Snapdragon တွေကိုအရန် optimize လုပ်တာမျိုးမဟုတ်ဘဲနဲ့Dimensity series လေးတွေကိုပါ optimize ကောင်းကောင်းမွန်မွန်လေးလိုက်လုပ်ပေးမယ်ဆိုလို့ရှိရင်ဒီဖုန်းကတော်တော်လေးကောင်းတဲ့ gaming phone လို့နာမည်မတက်ထားတဲ့ gaming phone ဖြစ်လာနိုင်တယ်ဆိုတော့နေကုန်းချုပ်အနေနဲ့ပြောရမယ်ပေါ့နော်အကြမ်းမြင့်အနေနဲ့အဆုံးသက်ပြောရမယ်ဆိုလို့ရှိရင်ဒီဖုန်းကနည်းနည်း min max လောက်ထားတဲ့ဖုန်းပေါ့နော်ဆိုလိုချင်တာကတချို့နေရာတွေမှာတိတိကျကျ weight short ထားတယ်ဥပမာအဖြစ် wireless charging မပါဘူးတို့နော် IP rating မပါဘူးတို့ camera တိတ်မကောင်းဘူးတို့ speaker အရင်မကောင်းဘူးတို့ haptic motor တိတ်မကောင်းဘူးတို့ UI လေးတိတ်မကောင်းဘူးတို့ရှိပေမဲ့သူထူးချွန်တဲ့ performance ဘိုင်းမှာကြတော့ကောင်းကောင်းမွန်မွန်ကိုထူးချွန်တယ် battery ဘိုင်းမှာလည်းပြောကြမလို့ display ဘိုင်းမှာလည်းပြောကြမလို့ဈေးလေးလည်းတန်တယ်Xiaomi ရဲ့13 series တို့ OnePlus 11တို့နော်အဲ့လိုမျိုးတွေကိုတော့မမှီဘူးဆိုပေမဲ့ဈေးကလည်းသူတို့ထက်တိတိကျကျတက်တာတယ် price to performance မှာကြိုက်တယ်ဆိုရင်အကိုကြီးတွေအတွက်ဒီဖုန်းကို recommend ပေးလို့ရတယ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲ73သိန်းဝန်းကျင်လောက်သုံးရမယ်ဆိုလို့ရှိရင်ဖုန်းအစ်စ်လဲလိုချင်တယ်ဆိုလို့ရှိရင်ဒီဖုန်းကိုထည့်စဉ်းစားပြစ်မလားတခြားဘယ်ဖုန်းကိုထည့်စဉ်းစားပြစ်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးမြင်ဖော်ပြလို့ရပါတယ် okay နောက်နေ့မှတွေ့တော့